ပြောပြောမပြောပြောစိုက်လို့ဖြစ်ဖြစ်တောက်ဖြစ်ကြတယ်ရက်တောက်တိုင်းအသေးကိုပျက်စီးစေတာမှန်ပါလေဗိုလင်ဖို့ကအသေးပုံမှန်အလုပ်လုပ်စီအားဖြစ်ပြီးပါတယ်တင့်အသေးကိုလေဗိုလင်ဖို့နဲ့ကူညီလိုက်ပါဒါမှဘဝကိုကြမ်းကြမ်းမှန်မှန်နဲ့ဆက်သွားနိုင်မယ် ပဲကွီးကဲအပိချေတဲ့ဒီမိုနစ်တောင်စကားကိုပြောပြပါအောင်ဆိုဒါခင်စင်အင်မတန်ကိုချစ်ခင်စရာကောင်းတယ်မိဘနှစ်ပါးမွေးဖွားခဲ့တဲ့ကလေးဆိုတော့လေသူလည်းချစ်စရာကောင်းပါတယ်အဲဒါကြောင့်ဒီကလေးနာကတ်မှလည်းပဲလုံးသမျှခင်မအောင်မြင်ပြီးတော့ကျမ်းမှချမ်းသာတဲ့ဘဝကိုပိုင်ဆိုင်နိုင်ပါစေလို့ဟုတ်ကဲ့ဆုတောင်းပေးချင်ပါတယ်အခုကတော့ပြောသလိုပေါ့သူကဘောနော်အဖေရောအမေရောသူစနီးမောင်နှံနှစ်
ဖြစ်တဲ့အတွက်ကိုတို့ကသူတို့အိမ်တော်ကြခင်နေရခင်တာလေအဲဒါကြောင့်ဒီတားလေးမွေးလာပြီးတဲ့နောက်ပိုင်းမှာလည်းဒါကအပေါင်းလက္ခဏာပေါ့အားလုံးအတွက်ပို့ပြီးတော့ဒီလူအတိုင်းဝိုင်းမှာပျော်စရာကောင်းတဲ့အပေါင်းလက္ခဏာလို့မြင်ပါတယ်ဟုတ်ကဲ့ပါဆိုတော့ဒီတဲ့ဒီစိတ်ကစားနေအခုရဲ့အခြေအနေနဲ့ပတ်သက်ပြီးဘာလဲပြောစရာရှိဘူးလေအဲအဲ့ဒါတော့ကိုတို့ကပြောစရာမရှိပါဘူးအားလုံးအိုးပျော်ရွှင်စရာကောင်းနေပါတယ်ဟုတ်ကဲ့အခုလက်ရှိ lifestyle ကိုအခုဘယ်လိုပုံစံနဲ့ဖက်တန်းသွားလို့လဲဘယ်လို lifestyle တွေထားတာလဲအဲ lifestyle ကတော့ကိုဘဝရဲ့အသင့်တော်ဆုံးပေါ့နော်အကောင်းမွန်ဆုံးပုံစံမျိုးဖြစ်အောင်ကိုကဖန်တီးတယ်ဒါပေမဲ့ကြုံတွေ့လာတဲ့ဟာတွေမှာကောင်းတာတွေရှိလို့ရှိရင်လည်းကိုကလောကကြီးကိုကျေးဇူးတင်တယ်ပေါ့နော်စိတ်တိုင်းမကြဖြစ်လို့ရှိရင်လည်းဘာမှအားငယ်စရာမလိုဒီဆောင်ပုံးတွေပဲကိုဖြတ်ရက်တည်ပါပါတယ်ไม่ใช่ป่าวไอ้อะไรမျိုးบ่ามาပြောเสียไม่ใช่ป่าวถ้าโหตะชู่จ่าတော့แลเอ๊ะงารู้ทีนในไอ้ผิดเลยรู้ပြောจ่าตะชู่จ่าတော့แลงารู้ไม่ทีนน่ะผิดตัวแล้วสอถ้าเฉิงจ่ายหูอะผิดหมาอ๋ออารมณ์ตีออกไปเลยไอ้อะไรပြောจ่าครับโอเคมีดาซูเล่นี่ป่วยไปไลฟ์จ่าเนี่ยสอมีดาซูไลฟ์โตอาจจะนี่ป่าวเอ๊ะอะไรอ่ะมีดาซูผิดเนี่ยลุโผก็တော့โหลว่าได้เฉิงนี่ลุดาเดียวแท้ตีซอกลุยาတော့หมดตาเนี่ยเอาสโลအစင်းနေဖြစ်တဲ့အချိန်ကြမှာပဲဒီဆောင်မှာပါ။အခုခလေးချစ်တာလိုက်ခလေးလေးတွေပွဲတွေမှာတွေ့ရတယ်ဆိုလို့ခလေးချစ်တယ်ဆိုတာခလေးချစ်တတ်တာလည်းပါတယ်နောက်ပြီးတော့မိဘတွေနဲ့လည်းခင်တော့အဲပွဲတွေမှာတွေ့နေရတာပေါ့လေ။ Social Media ကတော့ဒါအခုခေတ်မှာဒီခေတ်ရှိတဲ့လူတွေရဲ့ lifestyle ပေါ့နော်ဒါဘဝနေထိုင်မှုမှာမရှိမဖြစ်ပုံစံမျိုးအဖြစ်ရပ်တည်နေတာပေါ့။အထူးသဖြင့်ငါအများနဲ့ပတ်သက်တဲ့ဆက်ဆံနေရတဲ့လူမျိုးတွေတော့မှာမရှိမဖြစ်ဖြစ်နေလက်ဆက်ဟိုရက်တည်နေကြတာပေါ့ဒါပေမဲ့အခုပြောချင်တာကတော့ social media ဆိုတာကိုကအသုံးပြုတာပဲဖြစ်ရမယ်ကိုကကိုပြောချင်တာကိုကိုတင်ပြချင်တာကိုချပြချင်တာကိုအသုံးပြုတာပဲဖြစ်ရအဲ့ဒီကပြန်လာတဲ့တုံ့ပြန်မှုတွေကိုသိပြီးတော့အလေးနဲ့ထားနေရင်တော့ကိုကအသုံးပြုတာမဟုတ်ဘဲနဲ့ကိုကအသုံးပြုခံနေရတာပဲဖြစ်သွားလိမ့်မယ်ဥပမာဘာလဲဆိုတော့ကိုဆိုရင်ဟိုသူများတွေတင်တာဆိုတော့တည်င်းတစ်ခုပေါ့နော်တည်င်းဆိုရင်ဥပမာဘယ်နေရာမှာဘယ်လိုဖြစ်တယ်မထားပါတော့မီးလောင်တယ်ဖြစ်ဖြစ်ပါဖြစ်ဆိုအဲ့မီးလောင်တယ်တင်ထားတဲ့လူရဲ့အာပေါ်ပဲဖတ်တယ်အောက်ကပြောတဲ့ဟာတွေမဖတ်ဘူးဘာလို့လဲဆိုအပေါ်ကပြောတဲ့လူဟာပဲတခြားသူကပေးကျင်တဲ့သတင်းလေးတခြားလေးလာပြီးတော့ဟိုသတင်းကိုလိုက်ပြီးရေးထားတာလေအောက်ကလူတွေကအဲ့ဒီသတင်းကမောင်ဖြူရှို့သွားတာမောင်နှူးရှို့ပေါ့အဲ့ဒါတွေကိုစိတ်ထဲမှာမစားဘူးအဲ့တော့သတင်းဆိုတာ social media ကိုတကယ်အသုံးချခြင်းနဲ့လူဆိုရင် status ကိုပဲအရေးထားယူဖတ်ရမယ်အဲ့ဒါမှဟိုအတုံးတကယ်ချမှန်တာဖြစ်လိမ့်မယ်။အောက်ကပြောတော့ပြောတဲ့ဟာတွေခေါင်းထဲလည်းထည့်စရာမလိုဘူးလို့အဲ့ဒါပဲပြောချင်ပါတယ်။အခု Facebook အမှာလို့ comment မှာမကောင်းတဲ့အလိုပေါ့ဗတ် comment ပေးရတဲ့လူတွေကစိတ်ရရှိတယ်။အဲ့ဒါတော့အကူကမကြည့်ဘူး။ဘာလို့လဲဆိုတော့ဟိုအကူရောလို့မပြောနဲ့ပေါ့နော်။ကဘာမှာအင်မတန်ကိုနာမည်ကြီးတဲ့လူတွေဥပမာဟိုဟိုဘယ်လဲတမရာဘုရှ်တို့လိုမျိုးဆိုလေအောက်မှာပြောလို့ရှိမှာမကောင်းတာတွေပါတာပဲ။နောက်လူမျိုးသားပါတော့ Britney Spears တို့ပါလို့အသိပညာရှင်တွေကောင်းတာတွေပါတာဒီလူတွေကအောက်ကရေးတဲ့ဟာကိုဘယ်သူမှမဖတ်နိုင်နိုင်ဘူးလေကို့အတွက်ကကို့ရဲ့ publicist နဲ့ကို့ရဲ့အကြံပေးနဲ့ကို့ရဲ့ manager နဲ့ပြောတာတွေကိုပဲနားထောင်ပြီးလုပ်နေရမှာအောက်ကဟာတွေရေးတာတွေဒီဟိုဖတ်အဘေးလူပေါ့နော်ပရိသတ်အနေနဲ့ပြင်မှာစိတ်မစိစိတ်ဆင်းရဲစရာဖြစ်မယ့်ဟာအကြရောဖြစ်မယ့်ဟာမျိုးဆိုလို့ရှိရင် admin တွေကိုခွင့်ပြုထားလိုက်အဲ့လိုမျိုးတွေဆိုသူကသူဖြစ်တင်တာဖြတ်သွားလိမ့်မယ်ထားတင်တာဆက်ထားလိမ့်မယ်ကာယကံရှင်ကတော့အဲ့ဒါတွေကိုသိပြီအရေးလုတ်ဖို့မတင့်တော်ဘူးအရေးလုတ်ရတဲ့အစင်လည်းမရှိဘူးလို့ပဲပြောချင်ပါတယ်အခုနဲ့ဒီချိန်နဲ့ဆိုလို့ရှိရင်စိတ်ဝင်စားတာဆိုအခုလိုဇလန်လေးတွေကတကယ်ပြီးတော့လာပါအဲ့ဒါတော့အခုပြောလို့မကောင်းဘူးလေ main ကလေးကပြောရမယ့်ဟာမျိုးဆိုတော့အခြေအနေမှသူကိုယ်တိုင်ပဲပြန်ပြောလိုက်မယ်အဲ့လိုပဲပြောချင်ပါတယ်